ဟုတ်ကဲ့အခုဒီနေ့ကကျွန်တော်မြန်မာနိုင်ငံရုပ်ရှင်အစီအယုံကကျွန်တော်တို့ဇက်ဘုပေါ့ဇက်ဘုကအလားဒီနေ့ဇက်ဘုအလားပေါ့နော်အဲ့ဒီမှာကျွန်တော်တို့အခုဆန်ရဲမမခေါ်ဆက်ချောက်ကဲစီတဘူးရဲပြီးတော့ငါတိတာတွေပေးတယ်ဗျအဲ့ဒါလေးကိုကျွန်တော်တို့ဒီမှာအနုပြန်ကြီးကိုမော်တော်မားတွေဇက်ဘုတွေအကုန်လုံးလာကြပါတယ်ဗျဟုတ်အဲဆောစောပြောနေတာကျွန်တော်တော့တချင်းနေပဲဆိုဖြစ်တာလေဇက်ပွဲနေနဲ့ဆိုဖြစ်တဲ့အခါမှာအခု3လပိုင်းအဲ4လပိုင်းတကြံ5လပိုင်းအဲ့ဒါတွေအကုန်လုံးကတ်ဆက်လုံးလိုက်ရတယ်လေအဲ့တော့ဘာမှတော့မရှိပါဘူးဗျအခုချိန်မှာတော့ဘာမှမရှိဘူးတော့ရိုက်ကူးရေးပဲလက်ပြန်တော့ရိုက်ကူးရေးတွေအခုမနေ့ကစပြီးတော့အကုန်လုံးပိတ်လိုက်ပြီဗျအခုတော့ဒီနေ့တော့အခုကိုယုံလေးခေါ်ထားတယ်ကျွန်တော်အခုဒါအိမ်ပြန်ပြီးတာနဲ့ကိုယုံလေးရှိသွားမယ်ဟုတ်ကျွန်တော်တော့ဘာမှမပြောချင်တော့ဘူးဖြစ်နိုင်ရင်လေဒါကျွန်တော်စိတ်ရင်းစေစိတ်ရင်းအမှန်လေးပြောမယ်ဆိုရင်အခုမြန်မာပြည်ဒီမှာကောက်ဒီကမ္ဘာလုံးမှာဖြစ်နေတဲ့ယောဂါလေးကျွန်တော်တယောက်တစ်ဖြစ်လို့ရတယ်ကျွန်တော်ဖြစ်လိုက်ချင်တယ်ဘယ်သူ့အမှားလဲကျွန်တော်မခံစားနိုင်ဘူးဘယ်သူ့အမှားလဲစိတ်မချမ်းသာစေစိတ်ဟိုပေါ့စိတ်မစင်ရဲစေခြင်းဘူးအဲ့တော့ဒုက္ခတောကနေလည်းမရောက်စေချင်ဘူးဖြစ်နိုင်ကျွန်တော်တယောက်တည်းပဲအဲ့ဒီယောဂါကြီးကိုခံစားကြည့်နေဗျအာဖျားသခင်ပေးမယ်ဆိုရင်ကျွန်တော်တယောက်တည်းပေးပါလို့ကျန်တဲ့လူတွေဟိုမထိခိုက်စေချင်ဘူးဗျအရင်ကဟိုအရင်ကြီးဆိုးရွားနေတယ်တရင်တွေကနှင်းစင်တဲ့အများကိုအဲ့ဒီအရာကြီးတွေချိန်ပြီးကျွန်တော်မျက်ရည်တောင်ကျတယ်ကိုကျွန်တော်ဘာလုပ်ထားလဲဆိုတော့ကိုကျွန်တော်ဖုန်းလေးကိုကျွန်တော်အခုဒီ over ဖုန်းလေးကိုကျွန်တော်ရောင်းမယ်ဒါကျွန်တော်တန်းနေတဲ့ဘက်ရောင်းပြီးကျွန်တော်ဆန်နဲ့ကျွန်တော်ပြန်လှူမှာဆန်ပေါ့နော်ဆန်ရဲကျွန်တော်ချက်တုံရဲကျွန်တော်မရှိလုံးကဟိုပေါ့ကျူးတဲလေးတွေကိုသွားပြီးတော့တူဖို့ဆင်ရင်ရှိတယ်ကျွန်တော်နောက်တင်းနေဆိုတော့ကျွန်တော်ဒီဖုန်းလေးကိုကျွန်တော်ဟောပေါ်မှာတင်မယ်ဒီရောင်းတဲ့ရတဲ့ပတ်စံကိုကျွန်တော်အမ်ပေါ့နော်လက်လုံးလက်စားတော့မှအလုံးမရှိတော့တဲ့ဟိုလက်လုံးစစားလေးကိုသွားပြီးတော့ကျွန်တော်ကိုယ်တိုင်အိမ်နာရန်ရောသွားလှူမယ်ဆန်တပြည့်ရဲချက်တုံဟိုပေါ့နော်တပိဒါရပေါ့ဟောအဲ့လိုနေတော့အဆင်သင့်ရှိတယ်ဗျာစိတ်ကူးမရင်ချင်ပါဘူးဗျာအဲ့လိုဒါကြီးကပတ်သက်နေတယ်မြင်နေတဲ့ဆဲကန်နေရတာဆိုတော့လေအရင်ကြီးလည်းဟိုဒီချိန်မှာအဲ့လိုတွေသူတို့တွေလည်းအကုသို့များတယ်ဗျာအဲ့ဒီတော့ဒါမျိုးတွေလည်းဟိုမဖြစ်ချင်တော့ဘူးပါသူများဆဲကန်တဲ့ဟာကြီးတွေလည်းမလုပ်ပြချင်တော့ဘူးဟိုနာမရချင်းမရချင်းနဲ့လေအဲ့တော့အဓိကကျွန်တော်အခုစောတော့အခုမင်းကြီးတဲ့ဖြေလို့ဖြေရမှာဆိုရင်ကျွန်တော်ကဘာလုံးမှဖြစ်နေတဲ့ခုဟိုကိုရိုနာဗိုင်းရဲ့ယောဂါကြီးကိုကျွန်တော်တရားတွေပဲခံကျင်တယ်သူများစိတ်မစိရဲစေဘူးခွန်းသားသမီးတွေစိတ်ချမ်းသာကြနေတယ်အရင်လိုပျော်ပျော်ရွှင်ရွှင်နဲ့လုပ်ငန်းကံကိုင်းနေတယ်ပျော်ရွှင်သားနဲ့ပေါ်ဖြတ်တန်းနေတာကိုမြင်စေခြင်းနဲ့အခုအားလုံးစိတ်ဆင်းရဲနေကြတယ်အဲတောကဒုက္ခတွေနဲ့ဆိုအီတလီဟိုပါအခုစပိန်တို့အခု USA တို့မြင်းနေမြက်ခွက်တွေနဲ့ဖြစ်နေပြီဗျာအဲ့တော့အားလည်းတနေ့နဲ့တနေ့မြင်းတွေးနေအောင်စိတ်မချမ်းသာခြင်းကိုအဲ့တော့ကျွန်တော်ရဲ့ဆိုင်အမှန်နဲ့ပြောမှာကျွန်တော်အဲ့ဒီယောဂါကိုတယောက်တည်းပဲခံကျင်တယ်ခံမေးကျင်တယ်ဗျာဒါအကုန်လုံးအတွက်အဆင်ပြေအောင်ပေါ့နော်ဟုတ်အိမ်မာနေပါလက်ဆေးပါပြီးတော့ဟိုဘယ်ကအပြင်ပြန်လာလဲလက်ဆေးကြပါခြေလေးဆေးကြပါပြီးတော့အဲ့ယူဘယ်တော့မှဟိုအတက်နိုင်ဆုံးအပြူမထွက်ကြပါနဲ့နော်ခုအိန္ဒိယမှာဆိုတော့ကြည့်ရတယ်ဟိုအပြင်ထွက်လာတယ်ရိုက်တယ်ပေါ့နော်ဒီဘက်ဆိုတာဒီဆိုတာတော့မလုပ်ပါဘူးဒါမှလို့ကိုယ့်ရဲ့အလိုက်သီးစွာနဲ့ကိုယ့်ရဲ့ယောဒီယောဂါကဘယ်လောက်ဒီကူးဆက်မြန်လုံးလဲဆိုတာလေကျမအိမ်ကြီးဌာနနေရာကျညာတယ်ဟိုဟာအဆူရတယ်ချင်ညာပေးတယ်အမေဆူရတယ်ချင်ညာပေးတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကဟိုပြည်သူတွေအားလုံးစိတ်ရချမ်းသာမရွေးဒါကျွန်တော်လည်းအလုံးမရှိပါဘူးငါအလုံးငါအပြစ်မသွားအလုံးမရှိတော့ဘူးဆိုပြီးတော့ဟာတို့ကိုလည်းမတွေးစေချင်ဘူးအပြစ်မသွားရင်အနေကင်းမယ်တကယ်လို့ကိုအလုံးငါအလုံးမရှိဘူးကွာငါအပြစ်သွားမှရမယ်ဆိုရင်လည်းသွားလို့တော့ရတယ်ဒါပေမဲ့ယောဂကူးဆက်ရင်တကဘာလုံးတွဲလည်းမကောင်းမြန်မာတနင်္ဂနွေလုံးတွဲလည်းကိုမိသားစုတွဲလည်းမကောင်းဘူးအဲ့တော့ကျမ်းမာရေးကောင်းလာရင်ဖုံမျိုးတွဲတက်လာပြန်ပြီးအလုပ်လုပ်လို့ရပါတယ်ပတ်စံပဲချင်းရှာရှာရှာလို့ရတယ်ကိုကျွန်တော်လည်းကိုဒါလေးနဲ့ကျွန်တော်တို့ဟိုမြတ်တော်စာစားမယ်အေဂျင့်စွာနေမယ်အတန်းနဲ့ဆိုအပြင်မထွက်ဘူးကျွန်တော်လည်းပေါ့နော်ဟိုမဖြစ်မနေထွက်ရမယ်ဆိုရင်တော့ဒီနေ့အဲဒိုက်တာကိုလေးပေါ့ယုံလေးကိုယုံလေးခေါ်တယ်အဲသူရှူတင်ရိုက်နေအဲ့တော့ကျွန်တော်သွားမယ်အဲ့လိုမျိုးမဖြစ်မနေသွားမယ်ဆိုတော့သွားမှာပေါ့နော်တကယ်လို့အလကားနေတော့အပြင်ကိုမထွက်စေချင်ပါဘူးအဲ့ဒါလေးတော့ပြောချင်ပါတယ်အပြင်အထွက်ပါနဲ့လို့ပဲကျွန်တော်ပြောချင်ပါတယ်ဗျာဟုတ်ကဲ့ကျေးဇူးပါဘူးဟုတ်ကဲ့ဆယ်လီကပေါ့တဲ့ကျေးဇူးတင်ပါတယ်ဗျာ